ကျောင်းလာကျောင်းသူများအားလုံးမင်္ဂလာပါခင်ဗျာဒီကနေ့တော့ chapter 13 modern physics အရိကံကသင်ခန်းစာအမှတ်17ဖြစ်တဲ့ lesson 11ကိုရှင်းပြသွားမှာဖြစ်ပါတယ်ဒီ lesson 11မှာပထမဦးဆုံးဒီသင်ယူမှာပါတဲ့အခြေခံမုံများရဲ့အကြောင်း fundamental particles ပြီးလို့ရှိရင်တော့ radioactivity radio သတ္တိကြွခြင်းတစ်မျိုးတနည်းပြောရင်အနုမူသတ္တိကြွခြင်းပြီးလို့ရှိရင်အဲ့ဒီမှာထွက်ပေါ်လာမဲ့ rays သုံးခုဖြစ်တဲ့ alpha beta and gamma rays များရဲ့အကြောင်းပြီးရင်တော့ activity သတ္တိကြွမှုနောက်ပြီးရင်တော့ half life ဆိုတဲ့သတ္တန်ဝက်ပြီးရင် isotopes တွေအဲ့ဒါပြီးရင်တော့ဒီဘိုင်းနဲ့သက်ဆိုင်တဲ့သင်ယူစာအုပ်မှာပေါ်ပြထားတဲ့လေ့ကျင့်ခန်းအချို့ကိုရှင်းပေးသွားမှာဖြစ်ပါတယ်ပထမအဦးဆုံးဒီထဲမှာ fundamental particles ဆိုတာကိုအရင်သွားပါမယ်fundamental particles ဆိုတာအခြေခံအမှုံများကိုပြောတာဖြစ်ပါတယ်။လောကကြီးမှာရှိတဲ့သက်ရှိသမဲ့အရာဝတ္ထုတွေအားလုံးကို atoms တွေနဲ့ဖွဲ့စည်းထားတယ်ဆိုပြီးတော့ဒါက Dalton က atom တွေကို fundamental particles အဖြစ်ပြောခဲ့ဘူးပါ။အဲ့တော့သူက fundamental အကျဆုံးဆိုတာ Dalton တို့ခက်ကပါ။အဲ့တော့အဲ့ဒါနောက်မှာသူကဒီ Thomson ကနေပြီးတော့electron ကိုစတင်တွေ့ရှိပြီးတော့ရှေ့မှာသင်ကြားခဲ့တဲ့အတိုင်း Thomson ရဲ့ atomic model ကတဆင့်အဲ့တော့ဒီ atom က fundamental မဟုတ်ဘူးသူ့နောက်မှာသူ့ထက်သေးတဲ့ electron လေးတွေပါတယ်လို့ပြောခဲ့ပါတယ်အဲ့ဒီအမှာအစဉ်အဆက်ဒီ atom တစ်ခုရဲ့တိဆောက်ပုံအရာ atom အတွင်းနဲ့အလဲကောင်မှာ nucleus ဆိုတဲ့ဥတိုင်းလေးရှိမယ်အဲ့ဒီ nucleus ထဲမှာဘာတွေပါမလို့ဆိုရင် proton နဲ့ neutron နဲ့ပါမယ်အဲ့တော့ electron တွေကဒီ nucleus ရဲ့အပြင်ကရှိတယ်ဆိုပြီးပြောခဲ့ပါတယ်ဒီဆင့်ကိုရောက်လာတဲ့အခါကျတော့အခြေခံအမှုံတွေဟာ atom ဟုတ်တော့ပဲနဲ့ electron proton neutron တို့ဖြစ်ခဲ့ပါတယ်သို့တော်လည်းပဲအဲ့ဒီထဲမှာမှဒီ၃မျိုးထဲမှာမှတကယ်ထပ်ပြီးတော့ခွဲစိတ်လို့မရတဲ့ fundamental ကြတဲ့အမှုံကတစ်မျိုးတည်းပဲဖြစ်ပါတယ်သူက electrons ဖြစ်ပါတယ်အခုဒီမှာဒါလေးက atom တစ်လုံးရဲ့ပုံအလဲကောင်က nucleus လေးပြီးက orbit ပေါ်မှာအဲ့ဒါ electron လေးနှလုံးရှိတယ်ဆိုရယ်နမူနာပုံလေးဖြစ်ပါတယ်ဒီနေ့ပြောရရင် helium atom လေးတစ်ခုရဲ့ပုံပဲဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒါအရင်ကသိခဲ့ပြီးသားဒီ concept တွေအရာဆိုလို့ရှိရင်ခလေကောင် nucleus ထဲမှာ neutron နဲ့ proton နဲ့ရှိနေပြီးတော့ဘေးမှာ electron များသည် nucleus ကိုဝိုင်းရံလျက်လှည့်ပတ်လျက်ရှိသည်ဆိုတာသိခဲ့ပါတယ်အဲ့တော့ဒီထဲကမှဒီ၃မျိုးတွေကမှတကယ်တမ်းကတော့electron လေးဟာ fundamental particles ဖြစ်ပါကျန်တဲ့နှစ်ခုက fundamental မဟုတ်ပါဘူးဒါကြောင့်မို့လို့ electrons are fundamental particle which has no internal structure electron တွေဟာအခြေခံမှုန်များဖြစ်ကြပါတယ်ဘာဖြစ်လို့လဲဆိုလို့ရှင်သူတို့မှာ internal structure ဆိုတဲ့သူ့ကိုထပ်ပြီးတော့ဖွဲ့စည်းထားတဲ့အတွင်းပိုင်းဖွဲ့စည်းဖို့မရှိတော့လို့ပါအဲ့တော့ဒီ၃မျိုးတည်းကအခု electron က fundamentals ဖြစ်ပါအဲ့ဒါဆိုရင်ကျန်တဲ့နှစ်မျိုးဖြစ်တဲ့proton နဲ့ neutron တို့ဟာ fundamental မဖြစ်ဘူးလို့ပြောရမှာဖြစ်ပါတယ်သို့အတွက်ကြောင့် protons and neutrons are not regarded as fundamental particles proton နဲ့ neutron proton များနဲ့ neutron များကိုလို့တော့ fundamental အခြေခံအမှုံအဖြစ်ယူဆခြင်းမရှိပါဘူးအဲ့တော့ဘာဖြစ်လို့လဲဆိုရင်သူတို့မှာနောက်ပိုင်းတွေ့ရှိချက်များအရဒီ proton electron တွေထဲမှာသူတို့ထည့်သေးတဲ့တခြားအခြေခံပို့ပြီးတော့အခြေခံကြတဲ့အမှုံလေးများနဲ့ proton ကိုတိဆောက်ထားတဲ့ neutron ကိုတိဆောက်ထားတယ်ဆိုတာတွေ့ရလို့ဖြစ်ပါတယ်။ဒါကြောင့်မို့လို့အခုသိနေတဲ့ atom တစ်လုံးမှာပါတဲ့အမှုံသုံးမျိုးတွေမှာ electron တစ်မျိုးကပဲ fundamental ဖြစ်ပါတယ်။ proton နဲ့ neutron တို့က fundamental particles များဟုတ်ကြပါသလားလို့မေးရင် no ပါမဟုတ်ဘူးလို့ဖြေရမှာဖြစ်ပါ။အဲ့တော့မဟုတ်ဘူးဆိုရင်သူတို့ဘယ်လိုဖွဲ့စည်းထားသလဲ။အဲ့တော့ဒီမှာရှိတဲ့ဒီ proton လေးနဲ့ neutron လေးတွေသူတို့အကြီးချယ်ပြီးတော့အကြည့်မယ်ဆိုရင်ဒါ proton လေးပါဒါလေးကတော့ neutron လေးဖြစ်ပါအဲ့တော့သူတို့ဒါချက်ကြည့်လိုက်မယ်ဆိုရင် they are made up of more basic block of matter called quarks သူတို့ကို quarks လို့ခေါ်မယ်ခေါ်တဲ့ပို့ပြီးတော့အခြေခံကြတဲ့ more basic blocks of matter ဓာတ်ပစ္စည်းလေးများနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်အဲ့တော့ဟုတ်ပြီအဲ့တော့ဒါဟာဘာနဲ့အလားသဏ္ဍာန်တူဆိုရှင်ရှေ့မှာ atom တွေဖွဲ့စည်းတဲ့အခါမှာဥပမာအဖြစ် proton တစ်လုံးနဲ့ပဲပါရင်ဒါ hydrogen ဖြစ်သွားတယ် proton ကနှလုံးနောက်တစ်ခါ neutron ကနှလုံးပါလာပြီဆိုရင်ဒါက helium ဖြစ်သွားတယ်အဲ့ဒီလိုပါပဲ d proton neutron proton က
Proton is composed of three quarks, UUDN. A neutron is composed of three quarks, DDU. Proton alone will see that quarks among the two bavare, bari don't the UUD look so rapid. Or UUD sura bago biorale, quark amusa, biora chibar. Or U sura up quarks, D sura down quarks, or quark de ma, miaishi vale, a good gemma up quarn and down quarks, nemu. ตรุเนี่ยภွေซี้ถ่าล่ะว่ะเออโปรตอนก็แล้วตรงลงมาเว้ยตัวตัวอัพควอตนึงเนี่ยดาวน์ควอตนึงเนี่ยป่าว่ะเลยเอ้อล่ะพี่นิวตรอนนิวตรอนจะลุ่ยชินเลยตรงลงมาเว้ยตัวตัวไม่ตู่รอบาวตู่จังอัพควอตตะลงเนี่ยเว้ยป่าพี่แล้วดาวน์ควอตก็นึงลงป่าล่ะဖြစ်ပါတယ်ဒါကြောင့်မလို့ A proton is composed of three quarks UUDN and neutron is composed of three quarks DDU လို့ပေါ်ပြတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာ U နဲ့D နဲ့က U and D represents up quarks and down quarks. Dima use Raliga. Up quarks sure fundamental particles de Piba. Or D Suraliga ro down quarks go represent for Piara Piba. Hello, solution ye. A who D a chima. Or fundamental particles de ha body don't look your electron ye. Being up quarks, being down quarks, the domino piece of my pibare. Proton and neutron negar of fundamental mepsicharo bab. Balo le so ye, drugo druce, po bio, chigan jarre. The up quad down quarks look corret. Quag leading it, puessi be pipola, after the pijam pibare, rodine yama. Up quarks, suraga, 2 years, yes, a blow sheetle, down quamma, yes, a blow sheetle. Rodari good team is so ye. Proton drum chilla, UUD, chipido, neutron ma, UDD, the nibuoy and DDU, palup chitale, dashimbi nemare, up quat kuma sheet at yeseka, two up a lau sheet on the plus 2 by 3 E. Diniama E sur a charge of the electron chibale, the positive demo shivale me, or E demo the, or shima ten jagerari, yas, so you know 1.6 × 10⁻⁻¹ coulomb chibale. Being down quark possesses a charge of minus 1/3 eV. A down quark are a 2 year, yes, negative charge people. Up quark are positive charge, but a decaying and tambo really good. Mammy luebu a dread, since I'll yada the shiva. Rodimashide, proton may pipi, neutron may pipi through a poesitara, quarks the moon ever. A rotencha, lea, kuni good, and since I may so include, don't allow TV that then charge it. Another bed bar, a chimedon close to chops, the kua. Though nani drink and the kube chiba. Or did though nani drink and eat a kuye. Gonza dinya, daddy go, a lena, a sinnega, tenjavi da chiba, through go piansen lame, so ye, did though nani drink and lima, tongue, don't talk shiva. Ali downy go, power binding, minjong, don't yaw. Di minjong, don't yaw, gonza diga, tenjavi da chiba, eh? A gay, di gonza digo. မှတ်ထားပြီးတော့တွဲရှင်းတွဲပြီးတော့မှတ်မယ်ဆိုရင်တော့ဒီတန်ဘိုးလေးတွေဟာချက်ဆက်ရမလို့ပဲနဲ့အချိန်ကြီးရမှာဖြစ်ပါတယ်အဲ့တခုတော့ရှိပါတယ်အဲ့တော့အခြေခံမှာသင်ကြားခဲ့တဲ့ဒီဂုံသက်ဒီမှာမသိဘူးဆိုရင်တော့ဒါတွေဟာအသက်ဆန်းဖြစ်နေမှာပါအကယ်၍သာတို့သူတန်းတဲ့သူသိချာချာသင်ကြားခဲ့မယ်ဆိုရင်တော့နောက်ထပ်ဆင့်မြင့်လာတဲ့တန်းတွေဟာသိပ္ပံမှန်းစရာမရှိပါဘူးအဲ့တော့ဒီမ
xu ye au ma shi lo negative value ba a di ka ni mmat twa me so yin di a pai ni si up quad stretch tu si belaw shi ba le plus 2 by 3 e ba au ka pai si down quad stretch tu ga au ma shi lo down ma tu ga au ma shi lo down negative value phit lo minus 1 by 3 e a di lo li ဟိုသင်ကြားဘူးသားတက်မြောက်ပြီးသားလေးနဲ့နှိုင်းရှင်မှတ်သားမယ်ဆိုရင်ဒီတန်မိုးများစီအဲသာဝရအမြဲတမ်းမှတ်မိနေမှာပဲဖြစ်ပါတယ်အဲ့တော့ဒီကနေမှာတဆင့်အဲ့တော့ဒီမှာရှိတဲ့ပရိုတွန်တစ်ခုကိုဘာဖြစ်လို့ UUD ဖွဲ့စည်းသလဲအဲ့တော့သူ့ကိုဒီမှာတွက်ကြည့်မယ်ဆိုရင် UUD ဆိုရင် U ရဲ့တန်မိုးကအပေါ်မှာပေါ်ပြခဲ့တဲ့အတိုင်း +2/3e နောက် U တစ်လုံးကလည်း +2/3e အော်ဒီမှာပါတဲ့ဒီ down quark ကတော့ minus 1 by 3e ဖြစ်ပါတယ်သူတို့အားလုံးပေါင်းစပ်ဖွဲ့စည်းထားတဲ့ proton ရဲ့ charge ကိုတွက်ကြည့်တဲ့အခါမှာဒီတန်ဖိုး3ခုကိုပေါင်းရင် plus 1e သူက charge of proton ကိုပြန်လည်ရရှိလာမှာဖြစ်ပါအဲ့တော့ neutron တစ်လုံးကြာရင်သူကဘယ်လောက်ရမှာဖြစ်မှာလဲ neutron ဆိုတဲ့အတိုင်းသူက neutral particles ဖြစ်တဲ့အတွက်ကြောင့်သူက charge 0ပဲရမှာဖြစ်ပါတယ်အဲ့တော့ဒါလေးရမရကြည့်ကြည့်မယ်ဆိုရင် charge of a neutron က ddu လို့ပြောပါတယ် d down quark ရဲ့ charge tempo က minus 1 by 3e ပါနောက်ထပ် down quark တစ်ခုကလည်း minus 1 by 3e ဖြစ်ပြီးတော့ဒီမှာရှိတဲ့ up quark ကတော့ plus 2 by 3e ဒီ tempo များအားလုံးကိုပေါင်းလိုက်တဲ့အခါမှာသူစီ0ရလာတော့တွေ့ရမှာဖြစ်ပါအဲ့တော့ဒါဆိုလို့ရှိရင်အဲ့တော့ fundamental particles နဲ့ပတ်သက်ပြီးတော့အကြောင်းအရာအကြောင်းစီများရဲ့သင်ယူစာအုပ်မှာပါတဲ့အပိုင်းလေးပြည့်စုံဖြစ်ပါတယ်အဲ့တော့ဒါပြီးရင်တော့ဘယ်ကိုဆက်သွားမလဲဆိုလို့ရှိရင် radio activity ဆိုတာကိုသွားမှာဖြစ်ပါအဲ့တော့ radio activity ဆိုတဲ့စကားလုံးဟာဒီနေ့ခေတ်မှာသိတော့မသိညာတော့ပါဘူးအဲ့တော့ဗမာလို radio သတ္တိကြွခြင်းလို့ပြန်ကြပါအဲ့တချို့ကလည်းအနုမြူသတ္တိကြွခြင်းလို့လည်းပြောပါတယ်အနှစ်မျိုးသလုံးပြောနိုင်ပါတယ်အနုမြူသတ္တိကြွခြင်းဆိုတာကဘာကိုဆိုလို့ဒါလဲအဲ့တော့ဘလွန်သေးငယ်တဲ့အမှုန်လေးများထွက်ပေါ်လာခြင်းပါဒီမှာစကားမှာမြူဆိုတာသေးငယ်တဲ့အပုံလေးတူဆိုတာပါသူ့ထည့်ပိုသေးသွားတယ်မျက်စိနဲ့မမြင်လည်းလောက်အောင်သေးတဲ့အနုစားမြူလေးအလွန်သေးငယ်တဲ့အမှုန်လေးတွေထွက်ပေါ်လာခြင်းကိုအနုမြူသတိကြွခြင်းအဲ့တော့သို့တော်လည်းဒီ radio activity မှာ particles နှစ်မျိုးပါတော့လေ gamma rays ကတော့ radiation ဖြစ်နေတဲ့အတွက်ကြောင့်သူ့ကို radio သတိကြွခြင်းလို့ပဲ radiation ထွက်ပေါ်ခြင်းအဲ့တော့ဒီနေရာမှာ radio သတိကြွခြင်းဆိုတာက radiation တွေထွက်ပေါ်လာတယ်ပြောတာဖြစ်ပါအဲ့တော့ဒီမှာတွေ့ရမယ့်၃မျိုးသလုံးက ray စီလည်းဖြစ်ပါတယ်တချို့ particles တို့လည်းပြောလို့ရမှာဖြစ်ပါအဲ့တော့ဒီ radio activity ဆိုတာဘယ်ကထွက်တာလို့ radio activity ကိုဘယ်သူကတွေ့တာတော့ပုံမှန်ကြည့်ရင်ဒီမှာအဝါရောင်လေးတွေ sorry အပြာရောင်လေးတွေနဲ့အနီရောင်လေးတွေသူတို့ဟာ proton တွေနဲ့ neutron တွေနဲ့ bond set ဖွဲ့စည်းထားတဲ့ nucleus တွေဖြစ်ပါတယ်အဲ့ဒီ atom တစ်လုံးရဲ့ nucleus တွေကနေပထမတစ်ခုအပေါ်က alpha ray ဆိုရဲကောင်သူမှာ proton နှလုံး neutron နှလုံးပါပါပြီးရင်နောက်တစ်ခုက beta ray ဆိုတာသူထဲက electron လေးပါပြီးရင် gamma ray ဆိုတာကတော့ electromagnetic radiation ပဲဖြစ်ပါတယ်အဲ့တော့ဒီ atom တစ်ခုရဲ့ nucleus အတွင်းထဲကနေဒီလိုအမှုန်လေး၃မျိုးထွက်ပေါ်လာခြင်းကိုအနုမြူသတ္တိကြွခြင်းဆိုပြီးမဟုတ် radioactivity လို့ခေါ်မှာဖြစ်ပါအဲ့တော့သူတို့ဘလို့ထွက်လာတယ်သူတို့ traction လို့ထွက်မှာဖြစ်ပါအဲ traction လို့ထွက်တယ်ဆိုတာက၃မျိုးစလုံး traction နဲ့ထွက်ပါမယ်ဆိုရီမို့သူတို့ထဲက1မျိုးတည်းသော်လကောက်2မျိုးသော်လကောက်ဟမ်အဲ့လိုထွက်လာတာဖြစ်ပါအဲ့တော့ဒါကြောင့်မလို့ radio activity ဆိုတာဘာလဲ atom တစ်ခုရဲ့ nucleus အတွင်းကနော် nucleus အတွင်းကအခုပုံမှန်ကြည့်ပါ nucleus လေးပါသူက alpha ဆိုရီမို့ beta ဆိုရီမို့ gamma ဒီ ray ၃မျိုးနော်ဘလို့ထွက်တယ်လဲအဲ့တော့ sam တချို့တူ attractor မဲ့ three more all အကုန်လုံး attraction ထွက်အဲ့လိုထွက်ပေါ်လာခြင်းကို radioactivity လို့ခေါ်မှာပါသူကတွေးရှိခဲ့တဲ့စတင်တွေးရှိခဲ့တဲ့ပုံကတော့အခုတပ်ပုံမှာပေါ်ပြထားတဲ့ Henry Becquerel ဆိုတဲ့ပုံကပဲဖြစ်ပါတယ်ဒါကြောင့်သင်ယူစာအုပ်ကဒီ radioactivity အနုမြူသတ္တိကြွားခြင်းကို emission of sam or all of alpha beta and gamma rays from the nucleus of an atom ဒီညမှာfrom the atom လို့မရေးသေးခြင်းပါဘူးပုံမှန်ကြည့်ပါ nucleus ကဖြတ်တာဖြစ်ပါတယ်ဒါကြောင့်မို့လို့ from the nucleus of an atom is called radioactivity alpha beta နဲ့ gamma rays များတချို့တော့တို့ remote အကုန်လုံး atom ရဲ့ nucleus ချက်ထွက်ပေါ်လာခြင်းဖြာထွက်လာခြင်း emission ကို is called radioactivity အနုမြူသတ္တိကြွခြင်းတို့ဒီမဟုတ်
radio tadijuan ni khosura pibare. Atu go trigger the book waro. It was discovered by Henry Becquerel. Aro Henry Becquerel sura aku dapat ma popjat hal eh buku iya radio tadijuan ni. Anu buku tadijuan ni gua sari dua sikit lah pibare. Dahulu ni bibi sura. Aro lima radioactive symbols ni radioactive element. Radioactive radioactive substance ba alo di definition ya so tu ba ban na myo twat ma le thong myo twat ma phit ba le ba ri ba le prathama de myo ga alpha ba naw de myo ga b beta phit ba naw de myo ga do gamma di lo thong myo aku lo radioactive substance de ga tani pyo yin nucleus of atom de ga twat la da myo ko radioactive these to call daw ma phit ba အဲ့ဒါပြီးဒီမှာပါတဲ့အယ်ဖာဘီတာဂမ်မာသုံးမျိုးသူတို့ဟာဘာတွေလဲဘယ်လိုဂုံသတ္တိတွေရှိကြပါသလဲဒါကိုစဉ်းစားရမှာဖြစ်ပါပထမဦးဆုံးအယ်ဖာရေးစ်အယ်ဖာရေးစ်နဲ့ပတ်သက်လို့ကတော့ဒီမော်ဒန်ဖစ်စစ်ဟိုရှေ့မှာသင်ခဲ့တဲ့အယ်ဖာစကက်တာရင်းအက်စပရီမန့်မှာအယ်ဖာရေးဆိုတာဘာတွေလဲဆိုတာကျောင်းသားများသိပြီးသားပဲဖြစ်ပါတယ်အဲ့တော့ပြန်လဲစဉ်းစားကြည့်ကြပါအဲ့တော့ ဘောင်းလက်စ်ဆောင်းသလားအနုတ်လက်စ်ဆောင်းသလားဘောင်းလက်စ်ဆောင်းနေမုံလေးတွေပဲဖြစ်ပါတယ်သူတို့ကိုသူစီချာချာပြောမယ်ဆိုရင်တော့သူတို့ဟာဟီလီယမ်အက်တမ်ရဲ့နျူကလီယပ်စ်ဖြစ်ပါတယ်ဟီလီယမ်အက်တမ်တို့ပြောလို့မရပါဘူးဟီလီယမ်အက်တမ်ဆိုရင်နော်မယ်စတိတ်မှာဆိုရင် ဟီလီယမ်အက်တမ်ရဲ့နျူကလီယပ်စ်တွေကြောင့်အီလက်ထရွန်တို့မပါပါဘူးပရိုတွန်နှလုံးပါမယ်နျူထရွန်နှလုံးပါအဲ့တော့ဒါအယ်ဖာမုံလေးဘာတွေလဲဆိုတာကိုရှေ့မှာသိပြီးသားပါအခုဒီပုံမှာကြည့်ပါအယ်ဖာပါတီကယ်စ်မှာ2ပရိုတွန်စ် and 2 နျူထရွန်စ်ဒါပဲပါပါတယ်သူစီဟီလီယမ်အက်တမ်တစ်ခုရဲ့နျူကလီယပ်စ်နဲ့တူတာဖြစ်ပါတယ်ဒါကြောင့်မို့လို့ကျောင်းသားများရဲ့သင်ယူစာအုပ်ကအယ်ဖာရေးကွန်စစ်စ်အော့ပိုစစ်တစ်�ြီချတ်ပါတီကယ်စ်အယ်ဖာရေးကို ဘာရင်းနဲ့ဖွဲ့စည်းထားတော့ပါဝင်တုံးဆိုရင်အပေါင်းရဲ့စစ်ဆောင်တော့အမှုံများပါဝင်တယ်လို့ပြောတာဖြစ်ပါတယ်သူကတကယ်တမ်းကတော့ဘာလဲဆိုရင် nucleus of helium atom helium atom ရဲ့ nucleus များပဲဖြစ်ပါပြီးရင်သူ့ရဲ့ဂုဏ်သတ္တိ they can be depleted by electric and magnetic field ဒီ alpha rays တွေကိုလျှက်စစ်စကွင်းတို့ဒီမဟုတ်တန်လိုက်စကွင်းများနဲ့ deflect လမ်းကြောင်းသွေးဖယ်သွားစေနိုင်တယ်လို့ဆိုလိုတာဖြစ်ပါတယ် အဲ့တော့သူတို့ကိုဘာဖြစ်လို့သွေးဖယ်နိုင်တာလဲ။ဒါကဒီ electric field တွေအကြောင်း magnetic field တွေအကြောင်းသင်ကြားခဲ့တဲ့ chapter 7 နောက်တစ်ခါ chapter 12 တို့မှာသင်ပြီးသားဖြစ်ပါတယ်။electric field ထဲမှာဘာရှိတော့ region where electrical forces at electric field ထဲမှာရက်စက်အားတွေရှိတယ်။အခုဒီ alpha တွေက positively charged particles ဆိုတော့ဒီကောင်တွေက charged တယ်။အဲ့တော့သူတို့ဘောကို electric force တက်ရောက်တယ်။တက်ရောက်တဲ့အခါမှာ အဲ့တော့မူလအခြေအနေပြက်ပြားပြီးတော့ငိုသွားရလမ်းကြောင်းကနေ deflect ဖြစ်သွားတာဖြစ်ပါတယ်အဲ့တော့ရာဝတ္ထုတစ်ကုန်တရားပေါ်ကိုအားတစုံတရားတက်ရောက်မယ်ဆိုရင်သူ့ရဲ့ဘူးရင်းအခြေအနေကပြောင်းလဲသွားတယ် change ဖြစ်သွားတယ်ဆိုတာဟာကလေးတို့ဘဝမာရန်ယူပပြီးတော့မှ Newton laws မှာသင်ကြားပြီးတာဖြစ်ပါထို့နည်းတူပါပဲ magnetic field တစ်ခုတည်းကိုဖြတ်ရင်လည်းပဲသူ့ပေါ်မှာ force တက်ရောက်မှာဖြစ်ပါတယ် charge particle လေးတစ်ခုဟာ magnetic field တစ်ခုထဲမှာ ရွှေ့ရှားသွားမယ်ဆိုရင်သူ့ပုံမှာအားသက်ရောက်တယ်ဆိုတာကို chapter 12 တုန်းက force acting on a conductor အဲ့ဒီအခန်းမှာသင်ကြားခဲ့ပြီးသားပဲဖြစ်ပါတယ်အခုဒါကြောင့်မလို့အဲ့ဒီ force တွေကြောင့်မို့လို့ဒီ alpha particles လေးဟာအလျက်စစ်ဆောင်တဲ့ positively charged particle တွေဖြစ်တဲ့အတွက်အားသက်ရောက်ခြင်းခံရမယ်အားသက်ရောက်ခြင်းခံရတဲ့အတွက်ကြောင့်သူတို့စီ they can be depleted by electric and magnetic field ရစတန်လိုက်စကွင်းများနဲ့လမ်းကြောင်းပြောင်းသွားနိုင်တယ်သွေးဖယ်သွားနိုင်တယ်ဆိုလိုတာဖြစ်ပါတယ်အဲ့ဒါပြီးနောက်ထပ်ကူသတ္တိတစ်ခုက they have more strongly ionization power but have less penetrating power အဲ့တော့ဒါက most အများဆုံး least အငယ်ဆုံးအနည်းဆုံးဒီလိုပြောတာဘယ်ထဲမှာအများဆုံးဘယ်ထဲမှာအနည်းဆုံးတုံးဒါလေးကိုသိဖို့လိုပါတယ်အခုသင်နေတဲ့ radio fg မှာသူက rays 3 မျိုးရှိပါ alpha ရဲ့ beta ရဲ့ gamma ရဲ့ဖြစ်ပါအဲ့တော့ဒီ 3 မျိုးထဲမှာမှဒီ alpha တွေဟာ most strongly ionization power သူတို့က
Ayo pisse de ne swan a tjizo. Ah, bien zon le pura pibare. But have least penetrating power. Zozo leve di race the mudema. Penetrating power le pure. Potre swan a nezoma. Alors, di penetrating power. Ionization power. Ruga shimaron a xuye consentima. Joke biba. Alors, di maleve erarine pian nation. Sinza pipa. Alors, ionization power. Ayo pisse de ne swan a. Ayo blue pitale. အဲ့တော့သူတို့ဟာအက်တမ်တွေကိုဝင်တိုက်ပြီးတော့ဒီအပေါ်ပတ်လမ်းမှာရှိတဲ့အီလက်ထရွန်တွေကိုအပြင်ကိုရင့်ထွက်သွားစေရင့်ထွက်သွားတဲ့အခါမှာအက်တမ်မှာအီလက်ထရွန်တစ်လုံးပြုတ်သွားတဲ့ကြောင့်သူကနော်မက်စတစ်ကနေအိုင်ယွန်စတစ်ကိုပြောင်းတယ်ဒီနဲ့အိုင်ယွန်ဖြစ်တာဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒီသုံးမျိုးထဲမှာဒီအယ်ဖာပါတီကယ်စ်ကအလေးဆုံးပဲဖြစ်ပါအ
nucleus ma ba da ga proton ne neutron bi da electron ma ba ba ne bi da ray sia electron ni ba so nucleus sia twat la so di nucleus che ma ma shi de electron ni belo myan twat la de no de ga nga tu ga di proton ne neutron ne ta khu ne ta khu pyaung le bi lo che ma di electron ni phit paw bi twat la da phit ba no di na ma ma yo thwe ba ne di nucleus sia twat la de bi da ray sia electron ma tu do tu lo ha state change ပြီးတော့ပြောင်းလဲပြီးတော့ electron ဖြစ်ပေါ်ပြီးမှထွက်တာပါ nucleus ထဲကပဲထွက်တာဖြစ်ပါဒါကြောင့်မို့လို့အဲ့တော့ဒီမှာ beta ray စီမှာဘာတွေပါလဲဆိုရင် electron တွေပါ electron တွေလို့ပြောတယ်ဆိုရင်သူပြည့်ပြည့်ဆောင်းပါသလားဆောင်းတာပေါ့သာမန်အားဖြင့် electron တွေဆို negative 4 သူက minus 1.6 into 10 power minus 19 ကူလောင်းရှိမှာဖြစ်ပါအဲ့တော့ဒါကြောင့်မို့လို့ they carry negative charge သူတို့ကအနုလက်စစ်ဆောင်းနေ Lesson sounded the job, Shima, Pure the Ruba, Lesson sounded among the go. The sunlight second, Lesson second, deflected Pure. The job can be deflected by electric and magnetic field. Oh, Dariha, Shima, let thing a booba. A body thing a boon, get the wreath. Get the wreath are electronic with Pure. The job to our Tum Runga Leve, the tested sunlight second in a three-fed and a get the wreath can be deflected by electric and magnetic field. Thing it up, Chiba. Oh, Dinama. ဟိုဒီသတ္တမရမှာသင်ကြားမဲ့ရေးစီကတော့သူကခုနပြောသလိုအများကြီးရှိပါတယ်အဲ့တော့ခြေမှာသတ္တမရေဒီယေးရှင်းလို့ပြောတဲ့ဒီအပူရောင်ကြီးတွေရှိအဲ့ဒါပြီးရင် can or cannot be deflected by electric and magnetic field. Yes, ဖီးနေတဲ့သွေးဖယ်လို့ရပါသလားဒါသင်ဥမှာတော့မပါပါဘူးအဲ့တော့မေးပါတယ်ဟုတ်ပါဘူးသို့သောဒီတိုင်းစဉ်းစားပြောမယ်ဆိုရင်ဒီကသွေးဖယ်နိုင်တာတွေဖြစ်မယ်ဆိုရင်သင်ဥမှာပါတာတွေကချတ်ပါတီကယ်စ်များဖြစ်ပါတယ်ဘယ်သူတို့ကိုသွေးဖယ်နိုင်တယ်လဲချတ်ပါတီကယ်စ်တွေပါဝင်တဲ့ကက်သိုဒ်ရေးအခုပြီးလို့ရှိရင်အယ်ဖာရေးအခုနောက်ထပ်ကပါဘီတာရေးဒီသုံးမျိုးစီကန်ဘီဒီဖလက်တက်ဘိုင်
The beta rays may also consist of positively charged electrons or protons. The beta ray ma ba la electron or electron ma be. Tu so tu ga tu ye dyesit ga bound dyesit chaung ni de ha ni shi. Alors ari bound dyesit chaung ni de electron ni go positive electron. Tani byo yin positron lo khaw ma phit ba le. Alors da na beta plus address so yin beta rays may also consist of positively charged particle. Actually positively charged electron. Positively charged electron ကိုဘယ်လိုခေါ်မလဲ or positron positron လို့ခေါ်တော့အပေါင်းတရားစစ်ဆောင်တော့အမှုံများလဲပါဝင်နေကြောင်းကိုတွေ့ရတယ်အဲ့တော့ဒီမှာတာလေးကိုသင်ယူစာအုပ်မှာမပါတော့လဲပဲပို့ပြီးတော့ရှင်းပြလို့ဆင်းပြေအောင်ဒီပုံလေးနဲ့ပေါ်ပြပါမယ်အပေါ်ကဒါ beta minus decay အဲ့တော့ beta minus ထွက်တာပါအဲ့တော့ carbon 14ဒီ nucleus တစ်ခုကနေပြီးတော့သူကnitrogen ဖြစ်သွားပါလိမ့်။နော် nitrogen ဖြစ်သွားတယ်ဆိုတဲ့အချိန်မှာဘာဖြစ်လို့တော့ carbon က 6s နော်သူ့မှာ proton 6လုံးရှိ။ neutron nitrogen က 7n အဲ့တော့သူ့မှာ proton ဘယ်လုံးရှိဆို9လုံး carbon နှုန်းက6လုံးအခု nitrogen က9လုံးဖြစ်တယ်။အဲ့တော့အဲ့ဒီအချိန်မှာသူကဒီသူ့ထဲမှာပါတဲ့ proton 1လုံးကနေပြီးတော့neutron sorry neutron တလုံး carbon နဲ့မှာပါတဲ့ဒီ neutron တလုံးကနေပြီးတော့ proton ဖြစ်ပြောင်းလဲတဲ့ခါမှာ proton ရေးအတွက်တိုးသွားပြီးတော့ nitrogen 14ဖြစ်သွားအဲ့တော့ဒီပါကြည့်မယ်ဆိုရင်အောက်ကစာလေးတွေမြင်ရမလားမသိဘူး carbon 14မှာ6 protons ပါတယ်နောက်ပြီးတော့ရှင် 6 neutron အဲ့ဒီကနေသူကဘယ်ကိုပြောင်းလဲဆိုလို့ရှင် nitrogen 14ကိုပြောင်း nitrogen 14ရလို့ရှင်ပါလာက proton 9လုံးဖြစ်သွားနော်အဲ့ဒါပြီးလို့ရှင်သူကအဲ့ဒီမှာလည်းပဲသူက neutron က9လုံး 7n14 အဲ့တော့ဒီထဲမှာသူကအဲ့လိုပြောင်းလဲတဲ့အချိန်မှာသူကဘာထွက်လာလဲဆိုလို့ရှိရင်ဒီ beta minus ထွက်အ beta minus နဲ့အတူဘယ်သူဘာထွက်လာလဲဆိုဒီမှာ anti neutrino ဆိုတာလေးပါထွက်အဲ့တော့ဒါ beta minus ထွက်ဖို့အတွက်ဖြစ်တာပါအဲ့ဒါပြီးရင်နောက်တစ်ခုကတော့အခုပြောတဲ့ beta plus ထွက်သူကတော့ carbon 10ကနေပြီးတော့ boron 10ကိုပြောင်းအဲ့လိုပြောင်းလဲတဲ့အချိန်မှာသူကဘာထွက်လာလို့ဆိုလို့ရှိရင် positron ထွက်positron နဲ့ဒူတွဲပြီးတော့ဘယ်သူမှထွက်တော့ဆိုရင် neutrino ဆိုတဲ့နောက်သင်ရမယ့်အမှုန်ကြီးတစ်မျိုးပါထွက်အဲ့တော့ဒါလေးကဒီ beta rays မှာနှစ်မျိုးရှိပထမတစ်ခုကအပေါ်ကကောင်း electron ထွက်တာက beta minus နောက်တစ်ခုက positron ထွက်လာဒါကတော့ beta plus အဲ့တော့ဒါလေးကိုသင်ဥစားပါဒီတစ်ကြောင်းနဲ့ပါပဲ beta rays may also consist of positively charged electrons or positron ကိုခေါ်တာပါအဲ့တော့ဒီနေရာမှာသင်ဥစားကပြည့်တယ်နောက်ထပ်the knowledge တခုက positron ဆိုတာဘာလဲ positron ဆိုတာ they carry positive charge သူတို့ကအပေါင်းအသင်းဆောင်နေဘယ်လောက်ဆောင်လဲ electron တော့နှုတ်တယ်မဟုတ်အပေါင်းလို့ပြောင်းရည်ယုံမဲ e is equal to +1.6 × 10⁻¹⁹ coulomb but have an identical mass of electron တခုကတော့ဘယ်သူနဲ့အတူတူပဲတော့ electron နဲ့အတူတူပဲဖြစ်ပါတယ်အဲ့တော့ဒါလေးဟာ positron မှာရှိတဲ့ charge နဲ့သူရဲ့ mass က electron နဲ့တူတယ် charge ကတော့အပေါင်းဆောင်ဒါကြောင့်မလို့သူ့ကို positive electron အဲ့တော့သူ့ကို positron လို့ခေါ်တာပဲဖြစ်ပါတယ်အဲ့တော့ဒါတွေပြီးရင်တော့နောက်ဆုံးထွက်လာတဲ့တစ်မျိုးဖြစ်တဲ့ gamma rays အဲ့တော့ gamma rays ကိုမသွားခင်မှာပေါ့အဲ့ရှေ့မှာရှိရလေးတွေကိုနည်းနည်းပြန်ပြီးတော့ဟိုပြောရမယ့်ဟာလေးပြောပါအောင်နာမည်ကအခု alpha rays beta rays လို့ခေါ် definition မှာသွားကြည့်ရင်တော့positively charged particle to remote electron with varying speeds alpha ray တော့ positive consist of positively charged particle beta ray ကြ beta ray consists of electrons ဒါအမှုန်တွေဖြစ် particles particles တွေဖြစ်တော့လဲပဲဒီမှာ beta alpha particles beta particle လို့ခေါ်သလိုပဲ alpha rays beta rays လို့ခေါ်ပြန်ပြီဒါခေါ်လို့ရပါသလားရပါအဲ့တော့ဒီရေးဘူးကသဘောနဲ့ပြောမယ်ဆိုရင်တော့ဒီအမှုန်လေးတွေကို race တို့ခေါ်နိုင်ဖို့ဘယ်တော့မှခေါ်ခဲ့ဘူးသလဲပြန်စဉ်းစားပါဘယ်တော့မှခေါ်ခဲ့ဆိုခေါ်ခဲ့ဘူးတဲ့နေရာနှစ်နေရာလောက်တော့သင်ယူမှာပါပါတယ်သူက light တုံးကနော် light တုံးကဆိုရင် light ကဘာလဲဆို light က copper cell ဆို remote photons တို့ခေါ်တဲ့အလွန်သေးငယ်တဲ့အမှုန်လေးတွေလို့ပြော light ရဲ့ speed ကနည်းသလားအလွန်များပါတယ်သူကအများဆုံး 3×10⁸ m/s အဲ့တော့အလွန်သေးငယ်တဲ့အမှုန်လေးကအလွန်များပြားတဲ့velocity speed is one သူ့ကို light rays တို့ခေါ်ခဲ့နောက်တနေရာပဲနားခေါ်ဘူး
And not only a covuraga, get the rees. Get the rega, get the ray consists of a letter moving with high speeds. Okay. Ah, a letter among a particle. So the letter, yen, moving with high speeds. That get the rea definition, ma, babida. But to my letting it and moly with speed, ya. Oh, daddy, ha, I'm going to raise to call it a decent yoga. These are the knowledge in the cushy. And I'm doing dima, alpha ray, beta rays. Daria, theta po. Nucleus, take a trade, so my Adam Ted, theta, nucleus, at theta, mongly. You are alone theta, mongly. I do raise to coin, digonia, PVD, duamla, or velocity, miamia, speed miamian and trap, speed miamian and trend, mongly pit. The young digonio, through alpha particles, beta particles, to call the lobe, the yoga, alpha rays. Beta rays, dilule cosula. Chip. I could not talk about gamma rays. Two other particles, mohopu. No. Particles, mohopu, so that two are barons with electromagnetic waves. The nuclear atom to a nucleus, a shime. The nucleus, they are unstable, chitted. To a dingy machine chamber. It's two only part tremors. Electromagnetic waves, they trap. Hello, trailer, electromagnetic waves, they go. A coup, balu, coma, so ye. Gamma rays to coma, chip. The Jamulu, gamma rays are definition. The gamma rays are electromagnetic waves, like light and X-ray. Shema, think jagged or linear X-ray yaki to be gamma rays rariga. Yes, it done like ya pijavari. Although, Matu the last or Matula Shiva, do we not gamma rays or a chimala? Matu, da Matura, Paluma Dura later, like X-ray and like name Matura go. Shema, X-ray the thing I let you get. Leon are electromagnetic waves. Niarelli. You say, electromagnetic waves, Mamiabu. Every young are electromagnetic waves to cook the mood. Thermal radiation, infrared rays. Abu Yongji. Now, through all the electromagnetic waves, do them in here. Pakwa Ludo, Leon Sura, Palion Sura, Leon Suraga. Do you line layer nanometer, and Conia nanometer? 400 nanometer and 700 nanometer jama shi de electromagnetic waves ni bo be mien nai ne light visible light lo kho a lo ai dong wa line layer ma tu de tu the line layer po shi ni de 100 micro 100 di micrometer be shi de di thermal radiation ni pi lo shin ai si tu ya line layer to twa po pi lo a la de ja ma mien nai ni a lo aku di ma le be gamma rays ga kwa ha la ga line layer bay quarter chip body. Gamma rays is line layer the shima pop yard light a zero tip. Amyagi photo body, but have much shorter wavelengths. The jamulu gamma rays to a ballet so ye. Gamma rays to the extraining a lane on gazo me. Yes, it's done like line up to the dozo. The gamma rays here line layer the Lagondo eat line layer mya tip myazwa for you too. Gamma rays are electromagnetic waves like light and X-ray, but have much shorter wavelengths. And also, electromagnetic waves are line layer. Electromagnetic waves are not a problem. Light, sorry, heat, a camera, then a thermal radiation. Infrared radiation, electromagnetic radiation, name me mu ko ebare. Ela bi chapter 5 ma then light, you are electromagnetic waves ba phit bare. Ela bi di modern physics ma then x-ray shi bare. Na, aku di ma ga ro gamma rays phit ba. Er di rays 4 mu ye line layer ri ko nai shin me so yin. A yin song then ne thermal radiation ga line layer a shi so. Now, some of y'all really slightly a dozen pili, you do pandu yawale. The jamulu, the thermal radiation is a yin, like a slightly a podome. I light a bazoo a podo, now mathin, a isria linea poe tore. I is it a bazoo a poe down to zero, not something a gamma rays to got slightly a podo bar. Again, you mean, yen zen line, through a slightly a miago, a two a sheet nine shin beam is away. Pure that dangly, my time, Bama Jessam Lubahu. A yen zone then a race car, line layer, she's not so much than I got line layer two. So,
Dali mami bu loba. No, no. Dali mami wi so no. Di tang lia ri ne. Ato shi ne bzu ga po shi le bzu ga po to le. Mi le nyan san ni go phi nai ma phit ba. No, ala bi yin no. Di gamma rays se kong dat ti ba. Gamma rays se ga datthu ma shi. Ma shi bu taw yu sa lo ya ba. Ma shi bu lo yu sa. Ano tu ga electromagnetic wave se phit. Ala chang tu ga datthu a nei song phit ni de twet chao. Tu ma ionization power ga a nei song tu si palan de ma shi de electron le talon go lwin twet twa aw win pi lo tai phu twet tu ma momentum a nei song me phit ba le na least ionization alo pi lo shin tu ga a po ba song phit de twet chao tu ga penetrating power a mya song phit de lo ye bu ga taboe ya mat lo ya da chao mu lo tu ye khon sat ti si gamma rays are least ionization this ang ngay song bae the ma ngay song no thong myu di alpha ye beta ye gamma ye di thong myu de ma tu ga ion phit si nai ne soa ga a ngay song least phit par le but most penetrating power so so le phaw twin nai ne soa a ga lo tu ga a mya song me phit par le a da pi lo shin di gamma rays ye phaw twin soa a ne pat tat pi lo tu lo ba law mya da le da go tin yo sa go ga phaw pya thar da shi par le their intensity is greatly reduced by several centimeters of lead several centimeter of lead ဆိုတာခဲတုံးကြီးပါသူ့ရဲ့အထူကစင်တီမီတာများစွာထူတဲ့ခဲတုံးအထူကြီးနော်အဲခဲတုံးကြီးအထူကြီးနဲ့သူ့ကိုသွားရလမ်းကြောင်းမှာကာလိုက်မယ်ဆိုရင်သူ့ရဲ့ intensity သူ့ရဲ့ပြင်းအားပမာဏက greatly reduce အများကြီးနည်းပေါ့တစ်ဖက်ကိုဖောက်ထွက်လာမဲ့ gamma အရေအတွက်ကအလွန်အလွန်ကိုနည်းပေါ်မှာဖြစ်ပါတယ်သို့တော့လုံးဝရက်အောင်လုံးနိုင်သလားဆိုတော့မလုံးနိုင်ပါဘူး but they are never completely stopped လုံးဝရက်သွားအောင်တော့ဘယ်လိုဟော်တွန်းဆောင်ကအရင်များတဲ့အတွက်ကြောင့်ဖြစ်ပါအဲ့တော့ဟုတ်ပြီအဲ့တော့ဒါတွေသိပြီးပြီဆိုရင်တော့ဂမ်မာရေးစီကိုနောက်တစ်မျိုးဘယ်လိုပြောနိုင်လဲဂမ်မာရေး may also be considered as high energy photon ဂမ်မာရေးတွေကိုစွမ်းအားစွမ်းအင်မြင့်တဲ့အလင်းမုံများဖိုတွန်များဖြင့်စဉ်းစားနိုင်တယ်စွမ်းအင်မြင့်တဲ့အလင်းမုံဆိုတာဘာဖြစ်လို့ဒီလိုစဉ်းစားတာတုံးနော်ဖိုတွန်ဆိုတာအလင်း light ကိုပြောတာ light particle ကိုပြောတာဖြစ်တယ်အဲ့ light ကဘာလဲ electromagnetic waves gamma ray ကလည်းဘာလဲ electromagnetic waves ဆိုအတူတူပဲသို့တော်လည်းပဲ gamma ray ရဲ့ wavelength ကအများကြီးပိုတိုးအဲ့တော့ဒီနေရာမှာလှိုင်းလေယာတိုးလေးလေး energy ကများလေလေဆိုတဲ့အချက်ကလေးကိုဒီကသတိပြုလို့ရပါတယ်ဒါကြောင့်ဒီ gamma ray တွေကလင်းမုံတွေပါပဲသို့တော်သူက energy ပိုများဖောက်ထွန်းစွာအားလည်းပိုများအဲ့တော့ဒါလေးဟာအဲ့တော့ gamma ray may also be considered as high energy photon gamma ray စီကိုစွမ်းအားစွမ်းရင်မြင့်တဲ့အလင်းမုံများဖြစ်တယ်ယူဆလို့ရတယ်လို့ပြောတာဖြစ်ပါတယ်နောက်တစ်ခုက gamma rays are also produced gamma rays ဒီကိုရရှိနိုင်တယ်ဖြစ်ဘယ်အချိန်မှရ one electron collides with positron electron လေးတစ်လုံး ਨੇ ခုနကပြောခဲ့တဲ့ positron positron ကလည်းတူတူပဲနော်ဓာတ်တူတူလေ identical mass သို့တော်သူကသူ့ရဲ့ charge က positive ဖြစ်အဲ့တော့ electron လေးတစ်လုံးနဲ့ proton electron တွေနဲ့ဒီ proton တွေနဲ့တစ်ခုနဲ့တစ်ခုဝင်တိုက် collides အဲ့လိုတိုက်တဲ့အချိန်မှာလေ gamma rays ကိုရရှိနိုင်တယ်ပြောတာပါအဲ့တော့ electron နဲ့ proton နဲ့တိုက်လိုက်ရင်ဘာဖြစ်သွားလဲအဲ့တော့ဒီနှစ်ခုပေါင်းသွားမယ် collide ဖြစ်သွားမယ်ဆို charge က0ဖြစ်သွားဘာလို့လဲတစ်ခုကအဲ -1.6 newton power -90 ကူလောင်နောက်တစ်ခုကအဲ plus 1.6 × 10⁻⁹ ဒီနှစ်ခုနော်ဒီနှစ်ခုပေါင်းလိုက်ရင်သူ့ရဲ့ resistance က0ပဲ charge 0အဲ့တော့ mass ကဘယ်လောက်ရှိဘူး mass ကတော့ electron ကဒီသင်ရုပ်အရာဆိုရင် 9.1 × 10⁻³⁹ kg positron ကလည်းသူ့နဲ့ same mass ပဲ 9.1 × 10⁻³⁹ kg အဲ့ဒီ mass ကလည်းဘာပြောင်းသွားမလို့သူက radiation ဆို energy ပြန်ပြောင်းပြောင်းသွားပြီးတော့ electron ဆိုတာလည်းမရှိတော့ဘူး positron ဆိုတာလည်းမရှိတော့ဘူးနောက်ခုသလုံးမျိုးပြုတ်ပြီးတော့ gamma ray စီဒီဖြစ်ရက်ကိုအဲ့တော့နောက်ပိုင်းမှာကျောင်းသားတွေအတက်မြင့်လာရင် electron positron annihilation ဆိုပြီးတော့သင်ရမှာဖြစ်ပါအဲ့တော့အဲ့ဒီအချိန်မှာသူကဘာနဲ့ဘာနဲ့တိုက်မလဲအပေါ်က positron တွေနဲ့အောက်ကလာတဲ့ electron တွေတိုက်မယ်တိုက်လိုက်တဲ့အခါမှာသူဒီ electron လည်းမရှိတော့ဘူး positron လည်းမရှိတော့ဘဲနဲ့အလဲကောင်မှပြတဲ့ဒီ line ပုံစံလေး electromagnetic waves gamma ray စီဖြစ်အဲ့တော့ဒါသင်ဟိုမှာပါတဲ့အတွက်ပေါ်ပြရတာဖြစ်တယ်အဲ့ gamma ray စီကိုပဲအရင်းနဲ့ရနိုင်သေးလို့ဆိုရင် electron တွေနဲ့ positron တွေနဲ့ဝင်တိုက် collides ဖြစ်တဲ့အချိန်မှာလည်းရနိုင်ပြောတာဖြစ်ပါတယ်အဲ့တော့ဒါတွေပြီးပြီဆိုရင်တော့
သူတို့ရဲ့ဒီ alpha beta gamma rays ရဲ့ကုန်သတ္တိကြီးခုပြောခဲ့တာတွေကိုမှတ်မိအောင်ဒီမှာပုံလေးနဲ့ပြန်စဉ်းစားပါမယ်အဲ့တော့ radioactivity ဘာတွေထွက်တယ် alpha beta gamma ထွက်တယ်လို့ပြောပါတယ်ဒါ radioactive element တွေတစ်ခုကနေ ray သုံးခုထွက်လာတာပါဒါကိုအနုမြူသတ္တိကြွခြင်း radio သတ္တိကြွခြင်းလို့ပြောပါအဲ့တော့ပထမကုန်သတ္တိဒီသုံးခုဟာရက်စစ်တန်လိုက်စကွင်းနေနဲ့တွေးဖဲနိုင်ပါသလားဆိုတဲ့ကုန်သတ္တိအဲ့တော့ရက်စစ်တန်လိုက်စကွင်းနေနဲ့တွေးဖဲနိုင်သားဆိုခုဒီပုံလေးမှာတော့ဒါနမူနာအနေနဲ့ရက်စစ်စကွင်းကိုပြောမှာဖြစ်ပါတယ်အဲ့တော့ရက်စစ်စကွင်းကိုပေါ်ပြတာဘာနဲ့ပေါ်ပြပါသလဲကြောင်းကများပြန်စဉ်းစားပါ electric field can be represented by electric lines of force electric line of force ရေးဆွဲပေါ်ပြပါမယ်အဲ့တော့ဘယ်လိုရေးမှာလဲ electric line of force leads from the positive charge and enters into the negative charge electric line of force များသည်အပေါင်းနဲ့ဆက်ကထွက်ပြီးတော့အနှုတ်ဘက်ကိုဝင်နေဒါစကွင်းကို electric field ကိုပေါ်ပြတဲ့ electric line of force များပါအဲ့တော့ဒီထဲမှာအခုဖြတ်သွားမှာကဒီစကွင်းလေးကိုဖြတ်သွားမှာကပုံမှာဖော်ပြထားတဲ့ alpha beta gamma လို့ဖြစ်ပါအဲ့တော့စဉ်းစားရမှာက alpha alpha စဉ်းစားမှုဆို alpha ဆိုတာဘာလဲ alpha particles consists of positively charged particles အပေါင်းရဲ့စစ်ဆောင်လေးကိုပြောပါအဲ့ဒါဆိုရင်ဒီမှာကြည့်မယ်ဆိုရင်အပေါင်းဘက်ကနေပြီးတော့ဒီ alpha လေးကိုမျိုးတူလို့အပေါင်းအပေါင်းချင်းတွန်းထုတ်လိုက်အနောက်ဘက်ကနေမျိုးမတူလို့ဆွဲဒါဘာဖြစ်လို့ဖြစ်တာလဲဒါ nature တော့ electric force ပဲလေဒီစကွင်းထဲမှာရှိတဲ့ electric force ရဲ့သဘာဝ light charges repels and light charges attract အဲ့ကြတော့တွန်းလိုက်တယ်ဒီဘက်ကဆွဲလိုက်မယ်ဆိုရင်ဒီ alpha particle စီကငိုတိုင်းမသွားနိုင်မင်းနဲ့ဒီအလှုပ်ရှိတဲ့ဘက်ကိုသူကယိုင်သွားမှာဖြစ်ဒါ alpha particle စီ deflect ဖြစ်သွားတာပြောအဲ့ဒါပြီး beta beta ကိုစဉ်းစားမယ် beta ကို definition မှာပါတဲ့အတိုင်းဒီ beta minus နဲ့ပဲစဉ်းစားမှာဖြစ်ပါတယ် beta minus နဲ့စဉ်းစားမယ်ဆိုရင်beta minus ကပါလေ beta ray consists of electrons လို့ပြောပါတယ် with very speeds that definition အဲ့တော့သူမှ electrons တွေပါ electron တွေကအနှုတ်ရက်စဆောင်းနေဆောင်းနေဆိုလို့ရှိရင်ပုံမှာဘယ်ဘက်က positive ဆိုတော့သူကဒီ beta minus တွေကိုမျိုးမတူလို့ဆွဲမယ်ညာဘက်အစွန်းက negative ဆိုတော့တွန့်ထုတ်အဲ့ဒါဆို beta ray တွေစီဒီ positive စီတဲ့ဘက်ကိုအခုတိုင်း deflect ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ gamma rays gamma rays ကတော့ charge particle မဟုတ်ပါဘူး electromagnetic waves သူကတွန်းလည်းမတွန်းနိုင်ဘူးဆွဲလည်းမဆွဲနိုင်ဘူးအဲ့ဒါဆိုရင်သူကသူ့ကိုအသေအောက်ချင်းမရှိတဲ့အတွက်ကြောင့်မူလလမ်းကြောင်းအတိုင်းသူကသွားမှာဖြစ်ပါတယ်အဲ့တော့ဒီကနေဘာသိနိုင်လို့ alpha နဲ့ beta က can be deflected by electromagnetic fields သို့သော gamma ကိုတော့ cannot be deflected by electromagnetic field ပါအခုဒီပုံလေးမှာနမူနာပြတာက electric field နဲ့ပြတာဖြစ်ပါအကယ်၍magnetic field နဲ့ပြမယ်ဆိုရင်တော့ပြလို့ရပါသလားရပါတယ်သို့သောသင်ယူဟောင်းနဲ့ဒီပုံလေးမှာမပါတဲ့အတွက်ကြောင့်ဒီမှာမပြအဲ့တော့ magnetic field နဲ့လုပ်မယ်ဆိုရင်ဘယ်လိုလုပ်မလို့ magnetic field တစ်ခုဆွဲလိုက်ပေါ့ magnetic field ဘယ်လိုဆွဲမှာတော့ magnetic line of force နဲ့ဆွဲမှာဘယ်လိုဆွဲရတာတော့ leads from the north pole and enters into the south pole အဲ့ဒါဆိုရင်ဒီမှာ n နဲ့ s နဲ့ထားပြီးဆွဲရင် magnetic field ရရရင်သူတို့ဘယ်ကိုရွှေမှာတော့အားသရောက်တဲ့ရွှေမှာအဲ့ဒီအားသရောက်တဲ့ force ကိုဘာနဲ့ရှာမှာလဲ chapter 12မှာသင်ခဲ့တဲ့ left hand rules left hand rules ကိုသုံးရှာမယ်ဆိုရင်ဒီအမုံလေးတွေဟာဘယ်ဘက်ကိုသွားတယ်လဲအခုဒီပုံနဲ့တော့မတူတော့ဘူးเนาะသူကြရင်ဒီကြီးတဲ့လူဘက်ကိုလာလာရှိတယ်ကြီးတဲ့လူကဝေးတဲ့ဘက်ကိုသွားတာ left hand rules ကိုနည်းနည်းလေးသုံးကြည့်အဲ့ဒါကိုပြီးမှာဖြစ်ပါအဲ့တော့သို့တော့ဒီမှာကတော့ဒီပုံ electric field နဲ့ပဲပေါ်ပြဒါလေးပဲကြည့်ပါမယ်နောက်တစ်ခုကသူ့ရဲ့ကွန်သတ်တီးကionization power ဆိုရဲကော ionization power ပြိုင်ပွဲကြီးကျင်းပမယ်ဆိုပါသူဒါလေးကမြင်သာအောင်ပြောတာပါဘယ်သူတွေပြိုင်ညမှာတော့ alpha beta နဲ့ gamma ပါအဲ့တော့ ion ဖြစ်တယ်ဆိုတာက atom ထဲမှာရှိတဲ့ electron ကိုထုပြီးတော့ဖယ်လိုက်ရအပြင်လွတ်ထွက်သွားအောင်လုပ်အောင်အလေးဆုံးကောင်ကပထမရမှာဖြစ်ပါတယ်အလေးဆုံးဘယ်သူလဲ alpha ပါသူက position 1သူက most အများဆုံးရှိမှာဖြစ်ပါအဲ့တော့ဒုတိယလေးဆုံးကောင်ကဘယ်သူလဲ beta ပါသူကဒီ ionization power မှာဒုတိယနေရာမှာရှိအနောက်ဆုံးအပေါ်ဆုံးဖြစ်တဲ့ gamma ကတော့တတိယနေရာဒါကြောင့်မို့လို့ရှေ့မှာဂုဏ်သတ္တိတွေဖော်ပြတဲ့အခါမှာ alpha က ionization power က most အဲ့တော့ပြီးတော့လည်းပဲဒီဟိုဟာကတော့ beta က alpha လောက်မများလို့ less အဲ့တော့ gamma ကတော့ငယ်ဆုံးဖြစ်လို့ least ဒီစကားလုံးတွေသုံးပြောခဲ့တာဖြစ်ပါတယ်နောက်ထပ်ဂုဏ်သတ္တိပြိုင်ပွဲတစ်ခုကတော့
penetrating power ဆိုတဲ့ powder ဆွမ်းအားပြိုင်ပွဲပဲဖြစ်ပါတယ်။ဒီ powder ဆွမ်းအားပြိုင်ပွဲမှာလည်းပဲဘယ်သူတွေပိုဆွဲမလဲ powder ဆွမ်းအားကလည်းဒီထဲမှာအပေါ်ဆုံးဘယ်သူလဲ။တော့လေတဲ့ခဲပြစ်တာလေးပြန်စဉ်းစားကြည့်။အဲ့တော့အဲ့ဒါဆိုရင်အပေါ်ဆုံးကသူက gamma ray သူကပထမရလိမ့်မယ်သူက most penetrating power ဖြစ်ပါလိမ့်မယ်။အဲ့ဒါပြီးရင်သူနဲ့စာရင်ပို့ပြီးတော့ဖောက်နိုင်တာကတော့ဘယ်သူလဲဆိုရင်ဒုတိယသူကအပေါ်ဆုံးဖြစ်တဲ့ beta ပါအဲ့တော့အဲ့ဒီမှာအလေးဆုံး alpha ကြီးကတော့သူကတော့လေးလုံးအားကြီးလို့သိပ်မဖောက်နိုင်လို့ beta ချီရရမှာဖြစ်ပါအဲ့တော့ဒါကရှေ့မှာရှိတဲ့ properties တွေကိုမြင်သာမှတ်မိအောင်ပြတာဖြစ်ပါအဲ့ဒါပြီးရင်သူတို့ရဲ့ဒီ penetrating power တွေရဲ့ပမာဏလေးတွေကိုဖော်ပြထားတာရှိပါတယ် alpha ကဘာကိုဖောက်နိုင်လို့thick sheet of paper ဆိုမဖောက်နိုင်တော့ပါဘူးဒီပုံမှာရှိပါအပေါ်က alpha လေး thick sheet of paper ဆိုရင် to stop ရက်သွားမှာဖြစ်ပါ beta beta ကြရင် a few millimeters of aluminum ဒီ aluminum ထူလာလို့ရှင်သူလည်းမဖောက်တော့ပါသို့တော်လည်း gamma အောက်ဆုံးက gamma ဆိုဒီမှာရှိတဲ့စက်ကူပြားတွေလည်းဖောက်ပါတယ် alpha တွေ sorry alpha မဖောက်နိုင်တဲ့စက်ကူပြားတွေသူဖောက်သွားတယ်ပြီးရင်ဒီ beta မဖောက်နိုင်တဲ့ aluminum လည်းဖောက်ဘယ်ကြမှာသူကရက်several centimeters of lead ဒါတော့မှဟိုဘက်ကိုနည်းနည်းထွက်သည်နော်အဲ့တော့ဒါလေးကရှေ့မှာကြည့်ရမယ့်စာလေးကိုမှတ်မိစီဖို့အတွက်ဒီပုံကိုဖော်ပြတာဖြစ်ပါအဲ့တော့ဒါလေးပြီးရင်တော့ဒီ radio LTP မှာပါတဲ့ rays သုံးမျိုးကြောင်းပြီးသွားပြီဖြစ်ပါတယ်အဲ့တော့ဒီနေ့ဒီလောက်နဲ့ပဲရနာထားအောင်မှာဖြစ်ပါကျောင်းသားကျောင်းသမီးအားလုံးပဲမင်္ဂလာပါခင်ဗျာကျမချမ်းသာကြပါစေ